အားလုံးပဲမင်္ဂလာပါပေါ်မြတ်မှာ channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ပြန်ဆိုင်မှုပြင်းထန်တဲ့ဘောလုံးရှယ်ဝန်မှာတချို့အခြေလေးတွေဟာအစကနေအဆုံးထိလင်းလက်ခဲ့ကြပါမယ်တချို့အခြေလေးတွေကြတော့လမ်းတဝမှာပဲအကြောင်းမျိုးမျိုးပြပြီးတော့မိမ့်မယ်ပြောက်ွယ်သွားကြတာဖြစ်ပါတယ်ကြိုးစားအားထုတ်မှုဒီဇိုင်းမမတ်လုံဆောင်နိုင်မှုတွေကိုတောင်းဆိုတဲ့ဒီဘက်ခေတ်ရဲ့ဝန်မှာတော
ဒီနေ့ကတော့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 
ပေါလုံဘိုးရီနိုင်ငံလို့တင်စားပြောရတဲ့အထိကမ္ဘာကျော်ပေါလုံသမားတွေမွေးထုတ်ပေးနိုင်ခဲ့တဲ့ဘရာဇီးနိုင်ငံမှာအရွယ်ရောက်လာခဲ့တဲ့ဂန်ဆိုဟာလည်းပေါလုံကစားခြင်းကိုဝတ္တနာပါတာတော့ထူးဆန်းတဲ့ကိစ္စတော့မဟုတ်ပါဘူး။ဇာတိမျိုးလေးရဲ့အကယ်ဒမီမှာကစားခဲ့ပြီးတော့ဂန်ဆိုဟာပေါလုံနဲ့ပတ်သက်ရင်ပါရမီပါလာသူတစ်ဦးဖြစ်တယ်ဆိုတာကိုလူငယ်ကစားသမားဘဝကလေးကအသိမော်ရီအတွက်ဂိုးတွေဖန်တီးမှုတွေပြုလုပ်ပေးတဲ့ဂိုးတွေသွင်းရင်းနဲ့ပဲတက်တည်ပြတ်သွားနိုင်တာဖြစ်ပါတယ်။ဘရာဇီးကျယ်ပွန်လေးဟာရှေ့ကစီနီယာတက်စစ်သမားတွေလိုပဲဘောလုံးအထင်းသိမ်းအလိန်ခေါင်းနဲ့တူးချင်းကြော်ဖြတ်မှုတွေကိုဂန်ဆိုဟာကောင်းမွန်စွာပိုင်နိုင်သူတူးလေးဖြစ်ပါတယ်။ဂန်ဆိုအတွက်အောင်မြင်ဆုံးအချိန်ဟာ2010ဝန်းကျင်ဖြစ်ပြီးဆယ်ကျော်သက်အရွယ်ပဲဖြစ်ပါတယ်။အဲဒီအချိန်တုန်းကတော့ဂန်ဆိုဟာနေမာနဲ့အတူတူဆန်ဒုတ်စ်အသင်းမှာကစားနေချိန်ဖြစ်ပါတယ်။ကွင်းလင်တိုက်စစ်နေရာမှာကစားတဲ့ဂန်ဆိုနဲ့တောင်ပံမှာကစားနေတဲ့နေမာတို့နှစ်ယောက်ဟာဆန်ဒုတ်စ်အသင်းရဲ့တကြော့ပြန်အောင်မြင်မှုခရီးစဉ်မှာအဓိကကျတဲ့ကစားသမားတွေဖြစ်ခဲ့ပါတယ်။2010ခုနှစ်ကနေ2012ခုနှစ်ထိ3ချိန်တိုင်တိုင်ဘရာဇီးအမှတ်ပေးဖလားကိုအရယူပေးနိုင်ခဲ့ပြီးတော့ဘရာဇီးကနမင်ကစားသမားကြီးပီလီမရှိရတဲ့အချိန်ကနေစပြီးကြာစင်းခဲ့ရတဲ့ဆန်ဒုတ်စ်အသင်းရဲ့ဂုဏ်သိက္ခာကိုမြင့်တင်ပေးနိုင်တယ်လို့ပြောစမှတ်တွင်ခဲ့ကြတာလည်းဖြစ်ပါတယ်အဆိုပါကာလတွေမှာနေမိုင်းရဲ့နာမည်ဟာဥရောပသတင်းမီဒီယာထက်မှလူပြောများရေပန်းစားပေမဲ့ဘရာဇီးနိုင်ငံမှာတော့ဂန်ဆိုရဲ့နာမည်ဟာပိုပြီးတော့လူပြောများရဲ့ဆိုရမှာဖြစ်ပါတယ်။နေမာဟာဆန်ဒုတ်စ်အသင်းအတွက်ဂိုးပေါင်းများစွာသွင်းယူပေးနေတယ်လို့ဂန်ဆိုရဲ့ဖန်တီးမှုတွေဟာလည်းအသင်းအတွက်များစွာအထောက်အကူပြုခဲ့ပါတယ်။2010ဝင်းကျင်ကဆန်ဒုတ်စ်အသင်းကိုပြောကြမယ်ဆိုရင်တော့နေမာနဲ့ဂန်ဆိုဟာမပေါမပြစ်ပါတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်။သူတို့နှစ်ယောက်ဟာအသင်းဖော်တွေဖြစ်တာမကပဲနဲ့အကောင်းဆုံးတငယ်ချင်းတဲ့အဖြစ်လည်းရှိခဲ့ကြပါတယ်။သူတို့နှစ်ယောက်ကြားထဲမှာအကောင်းဆုံးတငယ်ချင်းဆက်ဆံရေးတွေရှိခဲ့ပြီးတော့အဆိုပါနားလည်မှုတွေကအသင်းတွင်ဆန်းဆောင်ရေးအတွက်ပါအထောက်အကူပြုပေးနိုင်ခဲ့တာဖြစ်ပါတယ်။ကန်ဆိုဟာ2010ခုနှစ်အတွက်ဘရာဇီးကိုပါဒယ်ရီတနစ်တာအကောင်းဆုံးကစားသမားဆုကိုပေးရခြင်းခံခဲ့ရပါတယ်။ဒါပြင်2010ကမ္ဘာဖလားပြိုင်ပွဲလူစည်းရင်းမှာရွေးချယ်ခံခဲ့ရပြီးတော့ကျောင်းနံပါတ်10ဝစ်ဆင်ခဲ့ရတဲ့အထိကန်ဆိုဟာတောက်ပခဲ့တဲ့လူငယ်ကစားသမားလေးဖြစ်ခဲ့ပါတယ်။အဆိုပါအမြင်မှုလေးတွေကိုရတဲ့အထိတောက်ပခဲ့တဲ့ဆံမသားလေးဟာဘာကြောင့်များမိမ့်မယ်ပြက်ကွယ်နေပါသလဲ။စဉ်းစားကြတော့ကောင်းပါတယ်။နမေကြောကြားမှုနဲ့အတူဝင်ငွေပါတိုးလာတဲ့ကန်ဆိုဟာပျော်ပါမှုတွေကိုဖတ်တွေ့လာခဲ့ပါတယ်။ဒါပြင်အသင်းရဲ့ training ကိုပုံမှန်မလာတော့ဘဲနဲ့ကလပ်တွေတက်တာတွေပါပြုတ်လုလာခဲ့တာပါ။ကြက်ခံမှုမပြေဝတဲ့အခြေအနေတွေကြောင့်ဂန်ဆိုဟာပကြခဏဆုတလို့ပဲဒဏ်ရာပြဿနာတွေကိုပါကြုံတွေ့ခဲ့ရပါတယ်။ခြေစွမ်းကိုထိန်းထားနိုင်ပြီးတော့ညီကိုလိုခင်ရတဲ့အသင်းပေါ်နေမှာတယောက်ဘာစီလိုနာအသင်းကိုပြောင်းရွှေ့ပြီးရဲ့နောက်မှာတော့ဂန်ဆိုလည်းဘရာဇီးကလပ်ဆာပေါလိုအသင်းစီကို2012ခုနှစ်မှာပြောင်းရွှေ့သွားခဲ့ပါတယ်။ဆာပေါလိုအသင်းမှာ3နှစ်ကြာကစားခဲ့ပြီးပွဲပေါင်း159ပွဲကစားက18ဂိုးသွင်းယူပေးနိုင်ခဲ့ပါတယ်။ဆာပေါလိုအသင်းမှာဂန်ဆိုဟာထိုက်တဲ့အခြေစွမ်းမျိုးတွေပြသနိုင်ပေမဲ့ဥရောပရဲ့ကလပ်အသင်းတွေစီကနေအာယုံဆိုင်မှုရတဲ့အထိတော့မဆန်းဆောင်နိုင်ခဲ့ပါဘူး။ဒါပေမဲ့ပုံမှန်ခြေစွမ်းကိုအချိန်တစ်ခုတည်းပြသနိုင်ပြီးရဲ့နောက်ပိုင်းမှာတော့လာလီဂါကလပ်ဆီဗီလာအသင်းက3နှစ်စာချုပ်နဲ့ခေါ်ယူခဲ့ပါတယ်။တငယ်ချင်းနေမာတယောက်ပေါလုံးစက်ကုံမမအကောင်းဆုံးအသုံးတော်ခံနေပေမဲ့ဂန်ဆိုကတော့စပိန်မြန်မာပဲရုန်းကန်နေကြရပါတယ်။ဂန်တွင်ကစားသမားကြီးတချို့ကတော့ဂန်ဆိုဟာ training တွေမှာကြိုးစားမှုမရှိဘဲနဲ့ခိုကက်နေခြင်းကလပ်တက်ပြီးတော့ပျော်ပါလိုက်စားခဲ့တာတွေကကိုယ်ခန္ဓာကြက်ခိုင်မှုကိုရော့ကျစေခြင်းစတဲ့အချက်တွေဟာဂန်ဆိုကိုကမ္ဘာထိပ်တန်ကစားသမားတယောက်ဖြစ်လာစေမဲ့အရာကနေလွဲချော်စေခဲ့တာလို့သုံးသပ်ခဲ့ကြပါတယ်။ဒါပြင်ဒဏ်ရာပြဿနာတွေကလည်းသူ့ကိုထိတဲ့ကစားသမားဖြစ်လာမယ့်အရေးကနေတားဆီးနေကြတာလည်းဖြစ်ပါတယ်။စီဗီလာဟာသူ့အတွက်တစ်ခါပြန်တောက်ပဖို့အကောင်းဆုံးအခွင့်အရေးတွေဖြစ်ခဲ့ပေမဲ့ဂန်ဆိုကတော့ပွဲထွက်ခွင့်ရဖို့တော်တော်မှအနိုင်နိုင်ရုံးကန်နေကြရပါတယ်။တချိန်ကဘရာဇီးကစားသမားကာကာနဲ့နှိုင်းယှဉ်ခြင်းခံရပြီးတော့ဘရာဇီးအသင်းအတွက်နံပါတ်10ရတဲ့အထိကြော်ကြားခဲ့ပေမဲ့နောက်ပိုင်းမှာတော့ချက်စီကွင်းလင်ကစားသမားအော်စကာကိုနေရာဖယ်ပေးလိုက်ရတဲ့အထိဂန်ဆိုရဲ့ပုံရင်ဟာကျဆင်းသွားခဲ့တာဖြစ်ပါတယ်။အရာတိုင်းဟာအစိုးဘက်ကိုဦးတည်နေခဲ့ပြီးတော့ဂန်ဆိုဟာစီဗီလာအသင်းကနေတဆင်ပြင်သစ်ကလပ်အမီရန်စီရာသီအကြာပြောင်းရွှေ့ကစားခဲ့ပေမဲ့ဆန်နက်ပွဲတာကစားခဲ့ရပါတယ်။စိတ်ပိုင်းဆိုင်ရာရောရုပ်ပိုင်းဆိုင်ရာပါယိုယွင်းနေတဲ့ဂန်ဆိုဟာနောက်နေ့မှာတော့မိခင်နိုင်ငံဘရာဇီးကိုပြန်လာခဲ့ပြီးအခုလက်ရှိမှာတော့ဖလိုမီနန်စီအသင်းမှာကစားလျက်ရှိပါတယ်။
ကျွန်တော်တို့ရဲ့ကစားသမားဘဝမှာနေမာနဲ့တူနာမည်ကျော်ကြားခဲ့ပေမဲ့အခုလက်ရှိမှာတော့ကန်ဆူဟာအသက်32နှစ်အရွယ်ရှိနေပြီဖြစ်ပါတယ်။ဒါကြောင့်ပဲကန်ဆူဟာမထင်မရှားကစားသမားဘဝနဲ့သာသက်သွားရမယ်အရှိနဲ့ရင်ဆိုင်နေရတာလည်းဖြစ်ပါတယ်။ ငယ်စဉ်ကလေးကရခဲ့တဲ့အပြင်းအစာတန်ရာတွေရဲ့အပျော်ပါကုတ်တာအရင်မလိုက်စားခဲ့ဘဲနဲ့လူငယ်ကစားသမားဘဝကိုထိန်းထားနိုင်မယ်ဆိုရင်တော့နေမလို့မဟုတ်တာမှာပဲကမ္ဘာအစင်မီကွင်းလယ်တိုက်စစ်ကစားသမားတယောက်ကိုဘောလုံးပရိသတ်တွေမြင်တွေ့ရမယ်အခွင့်ရကောင်းရနိုင်တယ်လို့ပြောရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျမတို့ရဲ့ဗောပြမာချန်နယ်ကနေစိတ်ဝင်စားစရာအားကစားသတင်းတွေကိုအမြဲတမ်းတက်ဆက်